ခိုင်းတရားအာယုံပြုကြမည်ခုခန္ဓာရဲ့တတင်းအမှန်ကိုနားထောင်ကြမည်ဒီနေ့သာသနာတော်နေ့2558ခုကောဇာတက္ကရာ1385ခုနှစ်တရားတော်လက်တိကျော်3ရက်ကရဏနေ34ခုနဲ့ဇန်နဝါရီလ18ရက်စနေနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးတာမွေမြို့နယ်ပသိညွန့်စံပြရက်ကွက်သာသနာဝေယဝိဇ္ဇာဓမ္မယုံ၌25ကျေမြောက်ပထမအောင်ပွဲအကြောင်းပြုရလကဓမ္မပူဇာမင်္ဂလာကောင်းမှုအကြောင်းပြုရလကောင်းကောင်းမှုတရားကျိုးစားပြုလို့အထောက်နေကြတဲ့အခါမှာသမယရဝဲအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောကံစုကံကောင်းလူလန်းကြောင်းတရားတော်ကံစုကံကောင်းလူလန်းကြောင်းသာသနာမှာအဆိုးအရာမှာအလုံးလာမဲ့ကြီးတဲ့အရှင်ကိုလီမာလကျောင်းသားဘဝကဆရာမကြီးရဲ့ဇာဝဝနာရောင်ပြီးတော့မိုက်မိုက်ကန်းကန်းနဲ့တော်တယ်သွားတွေ့ရလူတွေအကုန်လျှောက်သက်ညပိုင်းကျတော်ရတွေအကုန်တွေ့ရလူတွေအကုန်လျှောက်သက်ဒီဘောင်990နော်9ရောက်တောင်တည်သွားတယ်အဲ့ဒီချိန်တော့တစုံတယောက်တော့ပုဂ္ဂိုလ်ကသူ့ကိုပြောမယ်ဆိုရင်ပြောကြည့်နိုင်တယ်ပေါ့သူ့နာမည်ရင်းကအာဟိန္ဒကဟဲ့ကောင်အာဟိန္ဒကမင်းဟာလူလူချင်းမစာနာဘူးကွာဘယ်နဲ့တွေ့တဲ့လူတွေလျှောက်ရရဲ့ဆက်စည်လိုက်တန်နေရတာလေဟာပြောရင်တော့လေတရားသဘောနဲ့ပြန်ပြောလိမ့်မယ်ထင်ပါကျွန်တော်လူခင်ဗျာလူစရာအဲ့တော့ဆိုးရမှာပဲခင်ဗျာလူမလို့ဆိုးတာပါလေနောက်ပိုင်းကျတော့မြတ်စွာဘုရားနဲ့တွေ့တရားနာရဘဝအတ္တိရဘုရားတရားအဖြစ်တော့ဘုရားလည်းရံခံပေးလိုက်တရားဖြစ်ပြီးတော့တရားအလုံးကျင့်တော့အောင်မယ်ပုဂ္ဂိုလ်ဇံဘဝနဲ့မေတ္တာကရုဏာဆွမ်းအားပိုင်ရှင်ဖြစ်သွားသေးတယ်ဗျပုဂ္ဂိုလ်ဇံဘဝနဲ့ဖြစ်သွားတာပရိစ္ဆေတလုံးတည်းမှာအင်္ဂုလိမာလပရိစ္ဆေတူအစံပြတာပဲသံဘဝနဲ့ဒုက္ခရောက်နေတဲ့အမျိုးသမီးမေတ္တာကရုဏာအရင်ခံပြီးတော့သစ္စာပြုပြီးတော့မှကဲတင်ပေးလိုက်တာသစ္စာတစ်ခေါက်တည်းပဲဆိုရတယ်ဗျာချက်ချင်းကိုဒုက္ခလောက်ပြီးတော့မှချက်ချင်းချမ်းသာသွားတော့ပါလားသာမီးမျိုးလုံးချက်ချင်းချမ်းသာသွားတယ်နောက်တော့တရားလုံးအားထုတ်ယဟန္တာများတောင်ဖြစ်သွားသေးဗျာအဲ့လိုယဟန္တာဖြစ်သွားတဲ့အချိန်ရောက်တော့လေတစုံတယောက်ကပြောမယ်ဆိုပြောမယ်ပေါ့ပြောနိုင်တယ်ပေါ့အရှင်ဘုရားအင်္ဂုလိမာလဟိုတုန်းကအရှင်ဘုရားနာမည်ကြားရတာချက်စီရာကြီးချက်တိထစီရာကြီးပဲအခုတော့လေအရှင်ဘုရားကပုထုဇဉ်ဘဝနဲ့လည်းမေတ္တာကရုဏာအစွမ်းပြတဲ့သေးတယ်အခုဆိုတိကတာအကုန်လုံးကုန်ခန်းနဲ့ယဟန္တာတောင်ဖြစ်သွားပြီတော်လာကြီးလားအရှင်ဘုရားတော်လာကြီးလားအဲ့လိုဆိုတော့လည်းပြောကြင်ပြောမယ်ပေါ့အာလူပဲလောက်တော့ကောင်းရမှာပေါ့လူပဲလေလူဟာအဲ့လောက်တော့ကောင်းမှဖြစ်မှာပေါ့လူမလို့ကောင်းတာပါအဲယောင်ကံစိုးကံကောင်းလူလန်းချောင်းကံကအတိတ်ကံလည်းပြောလို့ရတယ်ပစ္စုပန်ကံလည်းပြောလို့ရတယ်ပစ္စုပန်ကံတဲ့ပေါ့ဆူဆောင်ရတဲ့အခါမှာလဲကံဆိုးစုနေတဲ့ပုဂ္ဂိုလ်ကံကောင်းစုနေတဲ့ပုဂ္ဂိုလ်ဒါလူတွေသွားနေတဲ့လမ်းပဲလေကံဆိုးကံကောင်း
lu lan chao. Kodala kodala kama vipakana kanana katata sarupana kama pisena piseya. Kodala kodala kuto akuto huswado. Kama nane kandika kama sirna huswado. Kande adi. Vipakana achu vipakita gondo. Kana ninsa ubesi satinda. Srede atadinda name kana de yado alaga. Kata daruba ninsa. Pritani kameza. Pawadi kameza adinyada kameza kode katata yoto alaga. Kama bisi nana nekniga kama bisi atadi tubye. Bisiya uba para gopi bodhi da au tau pando adhan chizu pyuda di hodi. Kan so kan gong lu lan jang hu kong mu to ang sa a sangha. Kong zwan matui pshiya babi tadi. Patam boy soro patam pali. Kachi kamirama kan so kan gong lu lan jang. Koto kan ne akuto kan lo kan ga nalan shi. Budu zhen sura ga koma namyo lo lo ni la ga. Yemi yene. Mi yin nai no yi. Mi nai no mi sura myo lo ga ga. Naya ga. ชูตัวจะได้ใส่คอตัวจะได้เห็นเมียจะปกวาเลยยินเอาปาตัวจะมีเมียจะปกวามีเอาปาตัวจะพุทโธเจริญตัวว่านามยาพุทโธเจริญวะยาพุทโธเจริญพุทธวิสันนะพุทโธกิเลสเจริญติติพุทธวิสันโนเมียวเมียละสวดอกิเลสารูปผิดสิทธะต่อจากผิดอมตะลุ่นิดะต่อจาก พุทโธเจริญหลอกขอบาระพุทโธเจริญอกิเลสตาเล่แท้ก็มันยุ่งกันมีโจจันเนี่ยได้พอว่าคุโลตานะเนี่ยด้วยอะไรปกวาระนิสนิอมันติโลยุ่งกันเนี่ยอาถอนะยะตานะนี่ไม่ด้วยอะไรปกุลิจารณีมันละมะบามามติละเหล่าเลยเหมียวเลยเหล่าเลยเหมียวเลยตา ผิดผิดทอดออกไปได้กิเลสตัวละวันเนี่ยอสัมมิชิตตันเดียวก็สัปปะละเกิดตบะวะเลยยินละบาไปไอ้กิเลสตาจังอกุโตสะผิดเตะตะติอะยังกันเนี่ยเตียสอนอาญากิเลสตัวว่าอนันต์อยู่ละตระเจียสะเรอกองเตียรีปองพอละกุโตเตียผิดปองละบาอกุโตเนี่ยกุโตตาวันใบมะไม่ตุจาบาบ่ อกุโตจรกูก็ตาวันอยู่ยามมามาตะละกูก็ตาวันอยู่ยามกุโตจรตูก็กูก็ตาวันอยู่ตัวละกุโตว่าตูก็กูก็ตาวันอยู่ตัวละอโศกแกงอกังปิสงอังปันเนยอออารมณ์ตาวันอยู่ตัวละไอ้นี่ตะบอนาเลยเปกกูได้ชะมาอกุโตสมะลุเยรอ กุตุสมลุเปโกมะเนนานอวาอกุตุมาโลรามะเปเสมเอยากูกะตะพันตุโกเปียนตาวันอยู่ยะบาโลกะมาอกุตุโกเปียนตาวันอยู่เนี่ยแหละหลูเนี่ยอย่าสิว่าเลยอย่ารามาอะอย่าสิว่าเลยอกุตุมาโลรามะเปโลดาแล้วตะคู่มาเปโก สิ่งไม่เอียอภูรินิยอถุยถ่าတော့ပဲစိတ်အေးရတော့မှာလေကိုယ်ကတပံသူ့ကိုပြန်တာဝန်ယူရပါကုသိုလ်အစုကောင်းစွာပြုကစိတ်အေးရအောင်သူကတပံကိုယ်ကိုပြန်တာဝန်ယူသွားပါကုသိုလ်ရတော့အကျနဲ့မကန်တဲ့အင်းနဲ့လောက်ထားတာဖြစ်တယ်ကြောင့်စိတ်အေးရအောင်တာဝန်ယူရဲ့ กุตโตอสุก้องสวาปิฏกตูกะจัพพังโกโกเปญตาวันอยู่ตวาบา
ကိုယ်တော်ရဲ့ကိုယ့်အဖို့တာဝန်ယူဖို့ကိုနားလည်သဘောပေါက်တဲ့ပုဂ္ဂိုလ်ကိုယ်တော်ဆိုမလုပ်ဖဲကိုမနေနိုင်တော့ပါဗျာဒါကြောင့်အဲ့လိုနားလည်ပြီးတော့ခုကောင်းမှုကိုယ်တော်တရားကျူးစွာပြုလို့အားထုတ်နေကြပါစေဒါလေးလေးဆိုကြမယ်အာကုသို့မှာအာကုသို့မှာလူဓာမပေးလူဓာမပေးစိတ်မအေးရစိတ်မအေးရကိုယ်ကတပ်ဖန်ကိုယ်ကတပ်ဖန်သူ့ကိုပြန်သူ့ကိုပြန်တာဝန်ယူရပါသာဝန်ယူရပါကုသိုလ်အစုကုသိုလ်အစုကောင်းစွာပြုပါကောင်းစွာပြုပါစိတ်အေးရအောင်စိတ်အေးရအောင်သူကတပံသူကတပံကိုယ်ကိုပြန်ကိုယ်ကိုပြန်တာဝန်ယူသွားပါတာဝန်ယူသွားပါအကုသို့မှာအကုသို့မှာလူဓာမပေးလူဓာမပေးစိတ်မအေးရ ကိုယ်ကတပံကိုယ်ကတပံသူ့ကိုယ်ကိုပြန်သူ့ကိုယ်ကိုပြန်တာဝန်ယူရပါတာဝန်ယူရပါကုသိုလ်အစုကုသိုလ်အစုကောင်းစွာပြုပါကောင်းစွာပြုပါစိတ်အေးရအောင်စိတ်အေးရအောင်သူကတပံကိုယ်ကိုပြန်ကိုယ်ကိုပြန်တာဝန်ယူသွားပါတာဝန်ယူသွားပါ ကံတရားကံတရားကံမဆိုတဲ့ပါဠိကနေကံလို့ပါဠိပြပါဠိနဲ့ဆက်နွယ်ပြီးတော့ခေါ်တာပါဗျစေရနာကိုပဲကံလို့ခေါ်တာပါတော်တော်လေးပြုလုပ်တော်ပြုလိုက်ဆဲကိုသာစေရနာလို့ခေါ်တယ်ပြုလုပ်ပြီးတော့ချုပ်ပြောက်သွားလို့စတ္တိအနေနဲ့ကျမ်းနေခဲ့တဲ့အချိန်ကြတော့မှ ကံလို့ခေါ်ပါတယ်တေယောကိုရင်းတော့တူပါတယ်ကာလမတူပါဘူးပြုလုံးတုံပြုလုံးဆဲအချိန်မှာစေရနာလို့ခေါ်တယ်ပြုလုံးပြုလုံးစေရနာကချုပ်ပြောက်သွားလို့တတ္တိအနေနဲ့ကျမ်းနေခဲ့တဲ့အချိန်ကြတော့မှကံလို့ခေါ်ပါတယ်တာယောင်ပြုလုံးဆဲမှာစေရနာပြီးခါကံဟုတ်တိ ပြုလုပ်တော်ပြုလုပ်ဆဲမှာစေရနာပြီးသွားတဲ့အခါစေရနာကချုပ်ပြောင်းသွားလို့တတ္တိအနေနဲ့ကျန်နေခဲ့တဲ့စွမ်းရည်ကြတော့မှကံလို့အဲ့လိုခေါ်ပါလေပြုလုပ်တော်ပြုလုပ်ဆဲအချိန်ကြတော့ဟဲ့ကံကောင်းကောင်းထားနော်ကံကောင်းကောင်းထားနော်မပြောရဘူးရစေရနာကောင်းကောင်းထားပါနော်စေရနာကောင်းကောင်းထားပါနော် ပြုလို့တော်ပြုလို့ဆဲကြတော့စေရနာလို့ပဲသုံးမှာကံလို့မသုံးပါဘူးကံကောင်းကောင်းထားကံကောင်းကောင်းထားလို့လည်းမပြောပါဘူးစေရနာကောင်းကောင်းထားပါလို့ပဲပြောပါတယ်အကျိုးပေးတဲ့အခါကျတော့ ကျုပ်ပဲအပိုင်းကြတော့သူကကံတော်တော်ဆိုးတာပဲလို့ပြောရတယ်ကံစကလုံးနဲ့တောင်းနေသူကအတောစီရနာဆိုးတယ်လို့ပဲလို့မပြောပါဘူးအဲ့လိုကံနဲ့စီရနာကာလကွဲပြားပါတယ်သူကကံသိကောင်းလာရဲ့အဲ့လိုပြောတယ်သူကစီရနာသိကောင်းလာလို့မပြောပါဘူး ပြုလို့ဆဲမှာစေရနာပြီးခါကံဟုတ်တိကံကိုလူတွေကတော်တော်အားကိုးတဲ့သဘောရှိပါလေ။အလုပ်တစ်ခေအလုပ်ကလေးတစ်ခုလုပ်လို့အဆင်မပြေဖြစ်လာရင်အင်းကံကောင်းရင်တော့ဖြစ်လာအောင်မယ်ထင်တာပါပဲ။ညလဲကြကလေးနဲ့ကံနဲ့စိတ်ကိုအတင်းထားတဲ့ ဆောင်ဘယ်ဖြေတယ်ဖြေလို့တော့တဲမရတော့ကံကောင်းရင်တော့အောင်ခြင်းအောင်မှာကံနဲ့စိတ်ကိုအတင်းထားလိုက်တယ်ကံကိုအားကိုးတာဖြေလို့တော့သိအဆင်မပြေတော့ပါဘူးဒါပေမဲ့ကံကောင်းရင်တော့အောင်ခြင်းအောင်မှာကံကိုအားကိုးတယ်ဒါလေးနောက်ဆုံးတော့ ကံနဲ့တူဖို့ကံတိုင်းဖို့နောက်ဆုံးတော့ကံတိုင်းဖို့ကံစီမံတယ်လို့ပဲပေါ့စသဖြင့်ကံနဲ့တဲ့ဝအလိုက်ကြ
ကံအားကိုနဲ့ထီထိုးကြကံအားကိုနဲ့မဲနိုင်ကြတံအားကိုရတယ်လူအလုံးရဲ့တူညီတဲ့ဆန္ဒကကံကောင်းခြင်းနဲ့ကံကောင်းခြင်းတဲ့ဒါလူအလုံးရဲ့တူညီတဲ့ဆန္ဒကံကတော့အကုန်ကောင်းခြင်းလားကြီးပဲဗျသောတော့ကံစရာကကောင်းခြင်းယုံနဲ့ကောင်းတာမဟုတ်လူကတမင်ကောင်းအောင်လုပ်ပေးမှကံစရာကကောင်းလို့ဖြစ်တာကံကောင်းဖို့ကစေရနာကောင်းမှဖြစ်မှာစေရနာမကောင်းမင်းနဲ့ကံကသူ့ဟာသူ့ကောင်းလို့မရဘူးစေရနာကိုကောင်းအောင်ဖန်တီးရစေရနာကောင်းဖို့အတွက်သတ္တတို့မေတ္တာတို့ပညာတို့စတဲ့အကောင့်တရားတွေမှန်ထုံးပြီးတော့မှပြုပြင်ပေးမှစေရနာကောင်းပေါ်လို့စေရနာကောင်းကြောင့်ကံကောင်းတွေပေါ်လာပါတယ်အတူအပြင်စေရနာကြီးကြပ်ကွက်ကဲဒီအဖွဲ့ဝင်ငါးဦးဆိုလည်းအဖြစ်ကမှလည်လာမှုတဲ့ပုဂ္ဂိုလ်တွေသတ္တဝရိယတတိကမာတိပညာဆိုတဲ့ပုံငါးပါးစိတ်ခွန်အားငါးပါးအဲ့ဒီငါးပါးကစေရနာကိုကောင်းအောင်လုပ်ပေးတဲ့ခြေရည်တတ္တဝိရိယသတိသမာဓိပညာသရတရားကောင်းတဲ့လောက်စေရနာကောင်းတယ်ဝိရိယကောင်းတဲ့လောက်စေရနာကောင်းတယ်သတိအထင်းကောင်းတဲ့လောက်စေရနာကောင်းတယ်သမာဓိကောင်းတဲ့လောက်စေရနာကောင်းတယ်ပညာအမြင်ကောင်းတဲ့လောက်စေရနာကောင်းတယ်စေရနာကောင်းတဲ့လောက်ခံကောင်းလာရပါတယ်အဲကံကောင်းတာစေရနာကောင်းမှကောင်းလို့ရတာခုနပြောသလိုပဲပြုလို့တုံးပြုလို့ဆဲအချိန်ကိုစေရနာကချုပ်ပြောက်သွားလို့သတ္တိအနေနဲ့ကျန်နေခဲ့တဲ့သာအာဘုံမှကံလို့အဲလိုခေါ်ပါတယ်အဲဒီကံကပြုတိုက်ပြုအပ်ဤနေရဆွဲမှတ်ကံခေါ်ပြီးကိုယ်တော်ကံကြတော့ကောင်းကျိုးလိုခြင်းတဲ့ပုဂ္ဂိုလ်ဖြစ်ဧကံပြုလုပ်ထိုက်တဲ့ကြောင့်ကံလို့ခေါ်ပါလေကောင်းကျိုးလိုခြင်းတဲ့ပုဂ္ဂိုလ်ဧကံကိုပြုလုပ်ထိုက်တယ်မလုပ်ရင်ရကိုမရနိုင်ဘူးလုပ်မှာပဲရကောင်းကျိုးလိုခြင်းသူတွေဧကံပြုလုပ်ထိုက်တဲ့ကြောင့်လေကံလို့ခေါ်တယ်ပြီးတော့မှကံအဖြစ်ရအောင်အပြုခံလဲရတဲ့ကြောင့်လေကံလို့ခေါ်ပါလေကုသိုလ်ကံကြတော့အဲ့လိုအကြောင်းနှမျိုးယူလို့ဖြစ်တယ်ပြုထိုက်တဲ့ဧကံပြုပါပြုရင်ကောင်းကျိုးဧကံရမယ်သိကြပါပါထိုက်ဆိုကြမလုံးကလှုပ်ရှင်လဲလှုပ်မလှုပ်ရှင်လဲနေလှုပ်ရင်တော့ထက်ထက်တန်တန်ကောင်းကျိုးရမယ်ရဲရဲတာလှုပ်ပါအဲ့လိုပြုလှုပ်ထိုက်တဲ့ကြောင့်လဲကံကံအဖြစ်ရအောင်အပြုခံလဲရတဲ့ကြောင့်မလို့လေကံလောက်ကဒါကုသိုလ်ကံရမှာအကုသိုလ်ကံကြတော့ပြုလို့ထိုက်ထားတော့မဟုတ်ဘူးမလုံးနဲ့လို့ကိုတားရမှာဒါပေမဲ့မောဟဥစည်းတဲ့ကိလေသာရှိတော့စိတ်ကိုမနိုင်ဘူးဗျစိတ်မနိုင်တော့ကံအဖြစ်ရအောင်ပြုလို့လိုက်တယ်ကံအဖြစ်ရောအပြုတ်ခံလဲရတဲ့ကြောင့်ကံလို့ခေါ်ပါတယ်အကုသိုလ်ကြတာပြုတ်ထိုက်တာတော့မဟုတ်ဘူးကံအဖြစ်ရောအပြုတ်ခံလဲရတဲ့ကြောင့်မလို့ကံလည်းပြုတ်ထိုက်ပြုတ်အပ်ဤနည်းဆွဲမှတ်ကံခေါ်ပြီးကိုအကျိုးသာပေးနိုင်တာကံမှရှိကံရှိကံကရှိကံတိကြပါလေညာရှိတာကိုလည်းလျှို့ဝှက်မထားပါဘူးအကုန်ပေးပါလေမရှိကြလည်းဟန်လုပ်ပြီးတော့မပေးပါဘူးရှိတာလည်းထိတ်ချမထားဘူးလျှို့ဝှက်မထားဘူးအကုန်ပေးတယ်မရှိကြလည်းဟန်လုပ်ပြီးတော့ဘာတကူမှမပေးဘူးရှိတဲ့အတိုင်းပေးတာပဲကုသိုလ်ကအပုဒ္ဒကရဲ့အကျိုးကိုဝယ်မရှုပ်အပုဒ္ဒကရဲ့အကျိုးကလည်းကုသိုလ်ကအကျိုးဝယ်မရှုပ်သူပြေကံနဲ့သူပဲကိုအကျိုးသာပေးနိုင်တဲ့ကံမရှိကံရှိ
干洗的老爱做药面包面熬鸡。干洗的老刚做药家的说的老干面包嘛鸡家的老面熬嘛吧。干洗的老得干药比手盘干药那够老呗。得干比手盘干干的老。哎呀呀啊先比你家的里鸡巴都得家的里而我跟高明高的老你妈家的里鸡家的老你要把的而我什么别的不哭的而我在哪里小路的不哭的都靠要你家的里鸡家的老你要把干洗的老就要你冒你要鸡年貌这么乱啊边边过干就被干就被请啊总请年貌不完嘛来就被人地不完留在骨头啊地不完嘛过就被人的骨头罢了啊骨头嘞脱掉呗啊骨头嘞别说把嘛就被人的啊骨头嘞罢了ဒုတိယဘဝမှာအကျိုးပေးနိုင်တဲ့ကံလည်းပါတယ်တတိယဘဝကစပြီးတော့နိဗ္ဗာန်မရောက်မချင်းအကြောင်းသင့်တယ်လို့အကျိုးပေးသွားတဲ့ကံလည်းပါတယ်ယမောက်ဓမ္မလွန်အပြန်ပြန်ကိုယ်ကံအကျိုးပေး၏ယမောက်သစ္စာဘဝမှာအကျိုးပေးတယ်ဓမ္မလွန်ဒုတိယဘဝမှာအကျိုးပေးတယ်အပြန်ပြန်တတိယဘဝကစပြီးတော့သံတရားလေးချက်ချုပ်ပေးတယ်ကံတရားကုသိုလ်နဲ့အကုသိုလ်ဟာအားချင်းပြိုင်နေကြတာပါဗျာသူဥကုဥပါပဲဗျာဥသူကချုပ်ပေးသွားကြတာပါဗျာမြမောက်တမလွန်အပြန်ပြန်ကုကံချုပ်ပေး၏ခုနကအရှင်ကိုလေးမလာရအကုသိုလ်ရသာသနာနဲ့တမပြေဘူးဆိုတော့အဝေးစီတန်းသွားပါလေဒုတိယဘဝမှာအဝေးစီတန်းသွားမှာတတိယဘဝအထိတော့မဆောင်တော့ဘူးဒီဘဝသေတာနဲ့အဝေးစီငရဲ့တန်းရောက်မှာပဲဒါနဲ့အဲ့ဒါတွေကိုအရဟတမေခအကုန်လုံးတားဆီးပြလိုက်တော့တယ်ရောတားဆီးပြလိုက်တော့သူ့အဘုဒ္ဓရိယဒုတိယဘဝဘလို့မှချုပ်ပြလို့မရတော့ဒုတိယဘဝအချုပ်မပေးနိုင်တတိယဘဝရှိမှမရှိတော့ဘလုံးတန်တယ်တော့အဘုဒ္ဓရာအချုပ်ပေးလို့မရကြတော့ဘူး။ဒါကြောင့်ပိဿုပံဘဝမှာတော့အချုပ်ပေးပါသေးတယ်။ပိဿုပံဘဝအချုပ်ပေးတယ်လေယဟန္တာဖြစ်မှပေးတာဆိုတော့ကိစ္စမရှိပါဘူး။ယဟန္တာသခြင်းရဲ့ခံနေပါတယ်။ဒါကြောင့်မြမတမလွန်အပြန်ပြန်ကိုယ်ခံချုပ်ပေး၏အယောင်ကအကျိုးပေးတဲ့နေရာကုသိုလ်နဲ့အာကုသိုလ်အာခြင်းပြိုင်ကြအတိတ်ဘဝများစွာကလည်းမောဟကမကင်းသေးဘူးဆိုတော့အမှားတွေလောက်ခဲ့မိတာကလည်းတော်တော်များများရှိတယ်တော်တော်မကပါဘူးလေများကိုများပါတယ်အကျိုးမပေးရသေးတာလေအများကြီးရှိပါသေးတယ်သို့တော့အာတက်စီယာကကံကြီးထိုက်တော့အာကုသိုလ်ကိုမှလုံးဝမရှိတော့ပါရှိရင်တောင်းအချုပ်ပေးပါပြီ။ကံကြီးတတ်တဲ့အကုသိုလ်ဆိုကံကြီး၅ပါး။အဖေဝတ်တခြင်းအမေဝတ်တခြင်းဆိုတဲ့ကံကြီး၅ပါး။အဲဒီကံကြီးမရှိတော့ဘူး။နေရတာမိစ္ဆာဒိဋ္ဌိကံကြီးမရှိတော့ဘူး။ချုပ်ပေးပြီ။ချုပ်ပေးပြီတော့ဒီဘဝရောက်တာပဲ။အကုသိုလ်ရှိတော့ရှိတယ်။ဒါပေမဲ့ကံကြီးတတ်တဲ့အကုသိုလ်ကမှလုံးဝမရှိ။တရားအားထုတ်ပေါ့ရောက်နိုင်တယ်။အခုနအရှင်အဘုရားမှာလားတရားအထုတ်လို့ပေါရောက်တာကံကြီးမထိုင်လို့ပေါ့ဗျာသူအမင်းနဲ့တွေ့တော်မလို့ပဲတဲတဲပဲအမင်းနဲ့တွေ့ရင်မိုက်နေတယ်ဆရာမေလက်တံပါလို့ပါအမေဝဒတတ်လိုက်ရင်သူသွားပြီဘယ်လိုမှဘယ်လိုမှမဖြစ်မရနိုင်တော့ဘူးအမင်းနဲ့လွဲသွားတယ်လွဲတာကောင်းတော်လွဲခြင်းပဲအမေသာတလည်းကံကြီးထိုက်သွားပြီဘလို့မှတရားအားထုတ်လို့မရနိုင်တော့လူပေါင်း999ယောက်ဆက်လိုက်ပေမဲ့ကံကြီးထိုက်တာကတယောက်မှမပါဘူးအစိုးကိုအားပေးတာတော့မဟုတ်ပါဘူးအ
ကောင်းဖက်ကအတက်စရာကိုပြောတာပါအဆိုးရှိတယ်ဟဲ့ဆိုငေးမနေနဲ့မိုင်းမနေနဲ့သာသနာရှိတယ်ရတနာရှိတယ်မိရအမြန်ဆဲပါဒါဒီကိုသင်္ကန်းစားပေးတာပါအရှင်ကိုလီမလာတရားအထုတပေါ်ရောပေါ်ပေါ်ရောဖြစ်သွားတာကံကြီးမထိုက်တော့အဲ့တော့မိမိတို့မှာအကုသိုလ်ရှိသေးပေမဲ့အကျိုးမပေးရသေးတာတွေရှိသေးပေမဲ့ကံကြီးထိုက်တဲ့အကုသိုလ်တော့လုံးဝမရှိတော့ပါတန်တရားကင်းကင်းရှင်းရှင်းနဲ့သာနေပါကံကြီးထိုက်တာတော့မရှိပါဘူးကျဲအထုတ်ရပေါ့ရောင်းနေပါလေလူလူစားစားထလုပ်ပါအထုတ်ပါအကုသိုလ်ကံကြီးကရှိနေသေးတယ်ဆိုတော့အကုသိုလ်လာမဲ့အတိတ်ဘဝကအကုသိုလ်ကံကိုပိစ္ဆုတ်ပါအကုသိုလ်ကံနဲ့ရောင်ပြီးတော့ဖွင့်မပေးဖို့လေအထူးတတိပြုဖို့လိုပါလေမယ်အတိတ်ကလောက်ခဲ့တဲ့အကုသိုလ်ကံကိုလာကြဟေးမင်းတို့ချိုးပြရတော့ဟေးချိုးပြရတော့ဟေးတတိယမဟုတ်တဲ့အကုသိုလ်တွေရှောင်လို့ဆိုရင်သူတို့ဖွင့်ပေးတာဖွင့်ပေးတော့ဝန်တော့မှာပေါ့အတိတ်အကုသိုလ်ကံနဲ့ပိစ္ဆုတ်ပါအကုသိုလ်ကံပေါင်းပေးလိုက်မယ်ဆိုရင်မရှိမဆန့်အများကြီးဒုက္ခရောက်သွားမယ်ဗျအတိတ်ကပါလာတဲ့အကုသိုလ်ကံကိုပိဿုဖန်အကုသိုလ်ကံနဲ့ဖွင့်မပေးမိဖို့လဲတတိအထူးပြရလိမ့်မယ်အတိတ်ကပါလာတဲ့အကုသိုလ်ကံကိုပိဿုဖန်ကုသိုလ်ကံနဲ့အဆွမ်းကိုပိတ်ဆို့နေရမှာဆိုတာလေးကိုလည်းတတိပြဖို့လိုလိမ့်မယ်အတိတ်ကအကုသိုလ်တွေပါခဲ့တဲ့ဟဲ့ဆိုမှန်လဲမနေနဲ့သဒ္ဒနာနဲ့တွေ့သူယရနာနဲ့တွေ့သူကုသိုလ်ကိုအချိန်မရလုံနိုင်နဲ့ကုသိုလ်ကအကုသိုလ်ကိုပိတ်ဆို့နိုင်နဲ့သူအရှင်ဘုရားမလာရဟန်းဖြစ်ရဟန္တာဖြစ်ကျူးရင်တဲ့ဇာတိမှာပါတယ်လေကုသလေနပိဋိယတိသူမိုက်မိုက်ကန်းကန်းနဲ့ရံကားခဲတော့ကုသိုလ်ကပိတ်ဆို့ပေးလိုက်ပါတယ်ပိတ်ဆို့ပေးလိုက်တယ်ဒါကြောင့်အတိတ်ကပါလာတဲ့အကုသိုလ်ကံကိုပိဿုပံကုသိုလ်ကံနဲ့ပိတ်ဆို့ပေးနေရမှာဆိုတာလေတတိရှိဖို့လိုမယ်ကုသိုလ်ကိုမပြတ်မပြတ်လုပ်ပေးပါတို့ပဲအတိတ်ကပါလာတဲ့ကုသိုလ်ကံကိုပိဿုပံအကုသိုလ်ကံနဲ့ပိတ်ဆို့ထားပိတ်ဆို့မထားဖို့လေအထူးတတိပြုရလိမ့်မယ်အတိတ်ကကုသိုလ်ကံလေအကျိုးပေးမလို့ဆောင်နေကြတန်းစီနေကြတရားအကုသိုလ်တွေရှောက်လို့အတိတ်ကကုသိုလ်ကံကိုပိဿုပ္ပံအကုသိုလ်ကံနဲ့ပိတ်ဆို့ပြလိုက်တော့မှကျိုးပေးရမယ်ကျိုးမပေးဖြစ်တော့ဘူးဗျနောက်ဆုံးပေးကြတယ်ပိဿုပ္ပံကုသိုလ်အတိတ်ကုသိုလ်ကံကိုပိဿုပ္ပံကုသိုလ်ကံနဲ့ရေလံမြောင်းပေးတဲ့ဘောမျိုးနဲ့အမြဲတမ်းနေစဉ်လမ်းဖွင့်ပေးဖို့လေအထူးလိုအပ်တယ်လို့သတိပြုရမှာပါအတိတ်ကပါခဲ့တာကအကုသိုလ်ကံပါတယ်ကုသိုလ်ကံပါတယ်အကုသိုလ်ကံကိုပိဿုပ္ပံအကုသိုလ်ကံနဲ့ဖွင့်မပေးပါနဲ့အတိတ်အကုသိုလ်ကံကိုပိဿုပ္ပံကုသိုလ်ကံနဲ့အစွမ်းကိုပိတ်ဆို့ထားပါအေးရထားတာနဲ့ကုသိုလ်ကိုမဖြစ်မနေအမြန်လောက်ပါအတိတ်ကပါလာတဲ့ကုသိုလ်ကံကိုပိဿုပ္ပံအကုသိုလ်ကံနဲ့ပိတ်ဆို့မထားပါနဲ့အတိတ်ကပါလာတဲ့ကုသိုလ်ကံကိုပိဿုပ္ပံကုသိုလ်ကံနဲ့ရေလာမြောင်းပေးလမ်းဖွင့်ပေးပါကြိုးဆိုပေးပါအဲ့ဒီနိစ္စနိကလေးရဲ့တီးမှကုသိုလ်ဟာမချွတ်ဧကံလုံးရမှာပါလားဟဲ့အတိတ်ကအကုသိုလ်ပါခဲ့ရင်လည်းဒါဒီအကျိုးမပေးနိုင်ဘူးပါဒီကကုသိုလ်နဲ့ပိတ်စည်းရမှာပါလားဟဲ့အတိတ်ကပါလာခဲ့တဲ့ကုသိုလ်ကံကောင်းတွေမြန်မြန်အကျိုးပေးနိုင်အောင်ဒီဘုရားကုသိုလ်တွေမြန်မြန်များများကြီးလုံးရမှာပါလဲဟဲ့ဆိုရအတိတ်တည်ပြီးတော့ကုသိုလ်ကိုလုပ်ပြမှာဗျာဒါကြောင့်ပိဿုပ္ပံဘုရားအကျိုးပေးရပြည့်ရကံလဲပါတယ်ဒုတိယဘုရားအကျိုးပေးတဲ့ကံလဲပါတယ်တတိယဘုရားကဆာနိဗ္ဗာန်မရောက်မချင်အကြောင်းဆန့်တယ်လို့အကျိုးပေးသွားတဲ့ကံလဲပါတယ်ဇောနေပိုင်းရင်တော့ကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်ဇော9ကျင်းဇော9ကျင်းဇောတယ်ဆိုတာပြီးဒီမှာလစ်လာဖို့တဲ့ပုံပေါ်လေးတည်ပူရပါလိမ့်မယ်ပထမဇောစီရနာကချုပ်ပြောက်သွားတဲ့ကံတရားကဒီဘဝမှာပဲအကျိုးပေးပါတယ်။
ဒီရင်ဘုရားရှိခိုးကြတာဒီမေတ္တာပို့ကြတာဒီအလိုလုပ်ကြတာဒီပစ္စုပန်ကအကျိုးပေးမဲ့ကံတရားတွေပါတယ်နော်ပထမဇောစီရနာကချုပ်ပြောက်သွားတဲ့ကံတရားကဒီဘဝရင်းနဲ့ချုပ်ပေးပါတယ်ကုတုဖြစ်ဖြစ်အကုတုဖြစ်ဖြစ်ဒုရဝါပဲ တတ္တမဇောစီရနာကချုပ်ပြောက်သွားတဲ့ကံတရားကဒုတိယဘဝမှာချုပ်ပေးတယ် အလဲဇောစီရနာငါးချက်ကချုပ်ပြောက်သွားတဲ့ကံတရားကတတိယဘဝကစပြီးတော့မှမိဘမယောင်မချင်းအကြောင်းသင့်ပြီးတော့အကျိုးပေးတော်မှာလေတရားမြတ်မောက်တမလွန်အပြန်ပြန်ကိုယ်ကံကျိုးပေး၏ဒါလေးလဲလိုက်ဆိုရမယ်ပြုလို့ဆဲမှာစေရနာ ကီကကံဟုတိပြုတ်ထိုက်ပြုတ်အပ်ဤနယဆွဲမှတ်ကံခေါ်ပြီကိုအကျိုးသာဘေးနိုင်သာကာမစီကံရှိကံရှိတလောက်အကျိုးရောက်မျက်မှောက်မြအောင်ကြည့် မြတ်မောက်တမလွန်အပြန်ပြန်ကိုယ်ကံကျိုးပေး၏ပြုလောက်ဆဲမှာစေရနာပြီးခကံဟုတိပြုတ်ထိုက်ပြုတ်အပ်ဤနယဆွဲမှတ်ကံခေါ်ပြီကိုအကျိုးသာ ပေးနိုင်တာကာမစီကံရှိကံရှိတလောက်အကျိုးရောက်မျက်မှောက်မြင်အောင်ကြည့်မျက်မှောက်တမလွန်အပြန်ပြန်ကိုယ်ကံကျိုးပေး၏တခါကံကောင်းကိုဆူဆောင်းတဲ့နေရာမှာ မိမိတို့ခန္ဓာနဲ့တရားချမှာမြစ်ကြီးချထားတယ်အဝိဇ္ဇာတဏှာခေါ်တဲ့မြစ်ကြီးချထားပါတယ်တရားဆိုတဲ့ဟောပဲကံကူးခြင်းရဲ့အဲ့ဒီမြစ်ထဲမှာတရားခင်ရမယ်တရားခင်ရမယ်တရားခင်ဖို့တိုင်ဆိုင်ရမယ်အဝိဇ္ဇာတဏှာမြစ်ထဲ တိုင်ဆိုင်တာအခက်ဆုံးပဲဆိုင်လဲကြွထွက်လဲဆိုင်လဲကြွလဲမျောသွားလဲနဲ့တိုင်ဆိုင်တော့ခင်ခင်မာမာဆဲလို့ရပြီးတော့တန်ပေါင်းတင်တန်ပေါင်းတင်ပြီးခါမှာဉာဏ်တရားခင်အဲ့ဒီအပေါ်မှာမှကိုနှုတ်စိတ်သုံးပါတို့ဖြင့်နေ့စဉ်ပြုလို့အထုတ်တဲ့ကံတရားကိုတင်ပြီးကံကောင်းတွေ တို့လာတော့မှာပဲမြစ်ကိုဖြတ်ကူးတတ်ဖို့ရည်ကြည်တာပါအဲတော့ခန္ဓာအကြမြစ်ကြီးချအတွားခက်လာဤခန္ဓာအကြခန္ဓာနဲ့တရားကြမှာအဝိဇ္ဇာနဲ့တဏှာဆိုတဲ့မြစ်ကြီးချနေပါတယ်မြစ်ကြီးကငကလည်းနဲ့ရည်ကြီးကလည်းတန်းရည်ကြီးကလည်းတန်းခြေကလည်းခြေပေးရမှာလည်းပေါ့ ခန္ဓာအကျမြကြီးချအသွားခက်လာ၏ဟောဘက်ကူးမယ်ဆိုကူးဖို့တော့ခက်ခဲတာပဲဒီတော့ဒီတိုင်းကြီးကူးလို့မလွယ်တော့တရားခင်မယ်တရားခင်ဖို့ကတော့တိုင်ဆက်ဖို့ကတော့ခက်တာခန္ဓာအကျမြကြီးချအသွားခက်လာ၏ဟောဘက်တရားကူးလို့ညာတရားခင်ရ၏ တရားဆိုတဲ့ဟောဘက်ကိုကူးကျင်ရင်တဲ့ခန္ဓာကဒီဖက်ကံတရားကဟောဘက်ကံတရားဆိုတာဟောဘက်ကံဒုက္ခကိလေသာရဲ့ဟောဘက်ကံခန္ဓာကဒုက္ခကိလေသာရဲ့ဒီဖက်ကံဒုက္ခကိလေသာဆိုတာအစမရှိတဲ့တန်တရားကစပါလာခဲ့တာကြားသားပြီပဲတပါလဲအလွန်ရက်သာပါပြီ အစမကြီးတဲ့တန်တရားပဲစပါတာဆိုဒီဘဝမွေးဖွားတဲ့နေ့ကစပါရောပေါ့
ဒုက္ခကိရိတာဆိုတာအဲဒီစကားနဲ့ပြောရင်တော့ပြည့်၍ကြီးတယ်ပေါ့ဗျာမလင်ကြောတယ်ပေါ့ပြည့်၍ကြီးတယ်မွေးကလေးကပြည့်၍ကြီးနေမွေးခဲ့ရလှုပ်မှာပေါ့ဘဝဆိုတာငင်းငင်းကလေးဘလို့လုံးနေဖြစ်မှာလဲဗျဒုက္ခကလည်းလှုပ်မှာပဲကိလေသာကလည်းလှုပ်မှာပဲဒုက္ခကိလေသာလှုပ်ခါချလက်ပြီးဆိုရင်ကတိကောကမောက်ကမကုန်းကောက်စရာမရှိအောင်အရုံတရားဆင်းရဲရပမာယပူလောင်ချုပ်ချရပါလေ။တနည်းအားဖြင့်ဒုက္ခကိလေသာကိုကြားနှကောင်းလို့လည်းပြောလို့ရတယ်။လူကြီးရဲ့ခန္ဓာမှာကြားနှကောင်းမွေးထားပါလေ။ဒုက္ခကိလေသာအချက်ကိုညာနေရအောင်မတည့်အောင်နိုင်တဲ့ပုဂ္ဂိုလ်တွေဟာဒုက္ခကိလေသာအောက်တင်းပဲနေရတယ်။ဒုက္ခကိလေသာအောက်တင်းနေရတဲ့ပုဂ္ဂိုလ်အလုံးဟာစာဝဲနေကိုပဲပန်းထံလောက်ပြီးတော့ပြေးသွားရုံကန်နေကြရပါတယ်။ဘာလို့ပိုက်ဆိုင်ရှာလဲဗျ။စာဝဲနေရဲ့အတွက်ပါ။ဘာလို့ပစ္စည်းရှာလဲဗျ။စာဝဲနေရဲ့အတွက်ပါ။ဘာလို့အယောင်အဝယ်လုံးလဲဗျ။စာဝဲနေရဲ့အတွက်ပါ။ဘာလို့နိုင်ငံတော်ဝန်ထမ်းလဲဗျ။စာဝဲနေရဲ့အတွက်ပါ။ပန်းတယ်မဟုတ်တဲ့စာဝဲနေကိုပန်းထံလောက်နေတဲ့ပုဂ္ဂိုလ်ဆိုတာကြာနှကောင်အစာကျွေးနေတာပါဒုက္ခကိလေသာကြာနှကောင်အစာကျွေးနေတာကိုယ်အစာကျွေးထားတဲ့ကြာနှကောင်ကနောက်ပိတ်ဆုံးကိုယ်ပြန်ဖိတ်တတ်မဲ့ရှားပြီဖြစ်နေတယ်လားစေညာကြီးသံဃာကဖြစ်စရာကြီးပေါ့ဗျာကိုယ်အစာကျွေးထားတဲ့ဒုက္ခနဲ့ကိလေသာဆိုတဲ့ကြာနှကောင်ကနောက်ပိတ်ဆုံးအစာကျွေးတဲ့ကိုယ်ကိုပြန်ကတ္တမဲ့ကြာတယ်ဖြစ်နေတယ်တနည်းအားဖြင့်ဒုက္ခကိလေသာလူဘဝရဲ့အမိုက်ပုံကြီးနှစ်ပုံလူဘဝအမိုက်ပုံကြီးနှစ်ပုံဒုက္ခကိလေသာဒီကုန်းညနေရအောင်ပြတ်ပြီးတော့ဘဝရဲ့အဖို့တန်ယရဏစကံကောင်းတယ်အဖို့တန်တရားယရဏကောင်းတယ်ကောင်းမှုတွေကိုရအောင်မယူနိုင်ဘူးဆိုရင်လူဘဝမှာရွှေရှိတယ်ပဲပြောပြောငွေရှိတယ်ပဲပြောပြောဘယ်လိုရာထူးကြီးတွေရှိတယ်ပဲပြောပြောတန်းကျွယ်တထေးလိုပဲပြောပြောကတိကျွယ်တထေးလိုပဲပြောပြောနောက်ပဲဆုံးရှိတယ်များဒုက္ခကိလေသာအမိုက်ထဲအကုန်ထည့်လိုက်ရမှာတကယ်တော့လူဘဝအမိုက်ပုံထဲနေရတာဗျအာရီရှိတယ်ပဲပြောပြောဒုက္ခကိလေသာဘောအနာယုလွန်ဖို့နိုင်တဲ့အဖို့တန်တရားဆောင်အားယရနာကောင်းဒီဥပေရအောင်မယူနိုင်ဘူးဆိုရင်ရှိသည်များအကုန်လုံးကဒုက္ခကိလေသာအမိုက်ပုံထဲအကုန်ထဲပြစ်လိုက်ရမှာဒါလည်းတံဝေကဖြစ်စီရပဲဗျာဆိုင်အောင်ဒုက္ခကိလေသာကဘဝရဲ့ပြိုင်ပဲသူရှိနေလို့လဲမျက်စိကူးရတာခက်နေတာပါဗျာကိလေသာအကုန်လုံးကဝိဇ္ဇာတဏှာဥဆောင်ထားတာကိုဗျာသူတို့ကဒုက္ခကိုပဲချုပ်ကန့်ထားတာကိုဗျာကာဏအကျမျက်စိချအသွာကက်လာဤဘောဖက်တရားကုလိုညာတဒါခင်းရဤဒုက္ခကိလေသာစတိဖက်ကံကနေပြီးတော့တရားဆိုတဲ့ဟောဘက်ကံကိုကူးမယ်ဆိုရင်တဒါခင်းရမယ်လုံးလာကိုတင်းသတိသွင်းမြေတွင်တိုင်ဆိုင်ပြီလုံးလာကိုတင်းသတိသွင်းမြေတွင်တိုင်ဆိုင်ပြီတရားခင်လို့မြေထဲတိုင်ဆိုင်တာအဝိဇ္ဇတနာမြေထဲမှာတိုင်ဆိုင်တော့ရည်စည်းရလဲမြင်ကျေကလည်းကျေနှက်ကလည်းနှက်ဆိုင်ရတာတော်တော်မလွယ်တာပါလားဗျာတရားပတ်စံကြည့်ပါလားဗျာအဝိဇ္ဇတနာမြစ်ထဲမှာကိုယ့်ရဲ့တတိဝရိယသမားလေးစိုင်လေးစိုက်စမ်းကြည့်ပါလားစိုက်လိုက်ကြွတ်ထပြီးမျောသွားလိုက်စိုက်လိုက်ကြွတ်ထပြီးမျောသွားလိုက်တို့တော့ခက်တယ်တတိဝရိယကိုအစွမ်းကိုမောင်းတင်ပြီးတော့ကြိုးစားနေမှာတော်ကားလေးကြာတာအဲအောင်လုံလာကိုတင်းတတိသွင်းမြေတွင်တိုင်စိုက်ပြီးဟာကြိုးစားစိုက်တယ်ဆရာကနေပြီးတော့ရည်စည်းအားကြောင့်ကြွတ်ထမျောတော်ပြန်ရော့
Not a happy sight. Say, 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 never. Jesse, I'm a good toppy, no, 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 Long level 10:30, 20:20, and say be singing lalin, tambong 10, yamin, piazza, e singing lalo, tambong 10, singing la, satini, warrior, tremandaro, tamari pola, edit tamarigo, tambong lo, tenzara. Sati warrior, ten salata, tenga, none let you to harass stay later. So, same me, choose us the letter. Then I name the Tiroba, Tambong, Tamadigo, Tambong, Lopio. Singing Larin, Tambong, Ten, Yamian, Piasta, E. Singing on Yamana, Pon Larja. Yander the headwind, Kango, Ten, Swain, and Piasta, and Chi. Yandama, Kangu Tema, Nizan Ku, Amoyan and Luka, Sangwitamia, no Amoyan and Luka and Sangwitamia, say Amoyan and Luka and Sangwitamia, Alang Wan Yandada Boga, Sangwepa, Sawin Yidi Alum, Yandada Boga, Sangwepa, Yana Veda, Yandada Boga, Piazwaba, Midadu Tawan Kisadi, Yandada Boga, Piazwaba, Uranada, Yandada Boga, Piapiba. ကျလိုက်တဲ့အခါကံကောင်းနေရာတားတက်လာတော့တာရ။ညံတရားတွင်ကံကိုတင်းဆွင့်အင်ဖြတ်တန်းကြည့်အတိညာတွင်တရားခင်တန်းရှင်းစင်ကြည်အမတန်ကောင်းမြတ်တဲ့ကံကောင်းတယ်မတရားဖို့တရားနိဗ္ဗာန်တရားရရှိရောက်သည်ကြည့်အရှင်အဝါအမတန်ကြီးမားလာတဲ့ကံကောင်းနေရရှိတိုးပါရဲ့ဗျာ။ แต่งใส่ผู้ได้แค่กู้ผู้ก็แล้วแต่แค่ตะโบเนี่ยตาอย่างแล้วกุตุโลยาดาไม่ตื่นยาดาบ่ตริวริยาชี้มาได้ปกติถ้าไม่ชอบผู้กว่าไม่ชอบผู้กว่าไม่ชอบผู้กว่าลงนี่มาธรรมดาปปอยอย่าพี่อ๋อลงไหนยาดาเนี่ยจะเลเลไล่สู่จะเมคันดาอาจารย์เยจิชาอัตวะแค่ละอี อภัตตยากุโลญะตถาคินยะอิลงละโกติงตติตวินเมตวินตันไสปิเสยญิงละเลยตัมปังติงญาญเมปัตตะอิญาญเมปัตตะอิญาญเมปัตตะอิ กังโกเตสังโฆเตสังเอ็งพยัตตังจีอติญันตวนตถาคินสังสิงสิงเจติขันธะอัจจะเยจีชาอสวะกัลละเอสวะกัลละเอภัตตยากุโลญะ ตถาคินยะอิลงละโกติงตถาคินยะอิเมตวินตันไสปิเสยญิงละเลยสัมปองติงญาญเมปัตตะอิญาญเมปัตตะอิญันตระตวินกังโกติงสวัญเอ็งพยัตตังจี อติญญันตวินตถาคินตันชินเสญเจติอะยังกันสุกังกอลุลันจังอติกะปาละเลกันโซยะปิสุปันปาละกังกอปิสุปันลุเตกันโซยะอติกะปาละเลกังกองยะปิสุปันลุเตกังกองยะอโสเนอกัง กรรมตกตะตัมมาทิฏฐิสดาบ่เอยเราควัญจังพี่ด้อชี้ปัญญาเยลุตัดละได้อาการจ้ะรอสาติกาเนี่ยปัญญาติผิดละได้อาการจ้ะรอ
ဒါကမလုပ်သင့်ဘူးဟဲ့ဒါကလုပ်သင့်တယ်ဟဲ့ဒါမျိုးလုပ်လိုက်ရင်တော့ဒုက္ခရောက်မယ်ဟဲ့မကောင်းကျိုးတွေမဆုံးနိုင်အောင်ပေးတော့မယ်ဒီလိုဟာမျိုးလုပ်မှာပဲကောင်းကျိုးပေးမှာအဆိုးတွေကင်းအောင်လဲဆွမ်းဆောင်ပေးနိုင်မှာတော့ကိလေသာနဲ့နေစဉ်ပြိုင်ပြီးတော့ကြိုးစားနေရတာတို့ခက်ခဲပါလေဗျကိလေသာအလုံးကိုနိုင်တာကတတိအကုသိုလ်ကမောဟအရင်ခံနေရတာဖြစ်တဲ့ကြောင့်သို့ဘောတော့ကံမဲလို့ခေါ်ပါတယ်ကံမဲကုသိုလ်ကံကြတော့သတိပညာအရင်ခံတဲ့ကိလေသာကိုဖြူစင်းတော့အောင်လုပ်ဖြစ်ပါရယူထားတာကကံဖြူတဲ့အကုသိုလ်ကကံမဲကုသိုလ်ကကံဖြူကဲအမဲနဲ့ဖြူဘာလို့ကျင်လဲမေးလိုက်ရင်တော့သမန်အဖြစ်အယောင်နဲ့ပြောလိုက်ရင်အာအမဲမလို့ကျင်ဘူးဖြူပဲလို့ကျင်တဲ့ကဲဒါဖြင့်အဖြူပဲယူတာပေါ့ဆိုတော့လက်တွေကြတော့အဖြူပဲလိုက်လို့အမမီပဲဖြစ်သွားစီအမဲပဲလွယ်တော့ကဲပါကွာလွယ်တာပဲလို့လိုက်ပါတော့မယ်ဒီလိုလိုလိုနဲ့အမဲပဲရောက်သွားတော့တာဗျရောက်သွားတတ်တယ်ဗျစကားနဲ့၃နေကတော့အမဲနဲ့အဖြူဘာယူမလဲအာအဖြူပဲယူမယ်အမဲဘာလုပ်မှာလဲကောင်းပြီဒါဖြင့်အဖြူယူတာပေါ့ဆိုတော့လက်တွေ့ကြတော့ကိလေသာကိုဖြတ်ကျော်ဖို့ကမလွယ်ကိလေသာအငန်းယူဖို့ကမလွယ်အဖြူယူမယ်လို့လုပ်ရင်းနဲ့အမဲဘက်ကိုရောက်မှမသိရောက်မှမသိရောက်ရောက်သွားတယ်ဗျအမဲရောက်ဖြစ်တဲ့အကုသိုလ်ကအောက်ကိုပဲပို့မယ်အဖြူရောက်ဖြစ်တဲ့ကုသိုလ်ကအထက်ကိုပို့မယ်လောကုတ္တရာမဖို့နေပါရောက်စီစီပို့မယ်အပယ်ရှင်ရဲ့ဖုံးကံနေဆောင်မကောင်းမှုမှမဲညက်တာမပါမပြူရှောင်းအကုသိုလ်ကံမဲဆိုမပြူရဘူးရှောင်ရမှာကာမတက္ကတာတမ္မဋ္ဌိတိအတိညာမျက်လုံးရလာတဲ့အခါဒီအမဲဟာမလုပ်ရဘူးသူ့ကိုနိုင်တဲ့တတိဝများများတုံးရမယ်အပယ်ရှင်ရဲ့သူကအပယ်ပို့လိုက်လို့တခါအပယ်ရောက်သွားပြီဆိုရင်ပဲတော့ပြန်လို့မှမလည်းမသိဒုက္ခကဘယ်လောက်ထိခံရမှမလည်းမသိပါဆိုပါမှမလို့မရနာတော့ဒုက္ခနေကြတော့မှာကိုဗျအပယ်ရှင်ရဲ့ဘုံကံနေချောင်းသူပတိဘုရားလူဘုရားကံအားလို့သာရောက်လာပြီမဲ့အကုသိုလ်များတဲ့ပုဂ္ဂိုလ်ကဘုံကံနေတယ်ဘုံကံမွဲတယ်ဘုံကံပါရှာတယ်ဘာလို့လို့အမြန်နေတူတခုမှမဖြစ်ဘူးပညာဆိုလဲပညာမလို့စီးပွားဆိုလဲစီးပွားမလို့ဘာမှအရာမရောက်ဘုံကံနေကြောင်းမကောင်းမှုမှမဲညစ်တာမတ်ပါမတူရှောင်းချမ်းသာသုံးတန်ဘုံကံကြီးကြောင်းမြတ်ကောင်းမှုမှဖြူစင်တာမတ်ပါပြည့်ရဆောင်လူနဲ့နေပံချမ်းသာသုံးတန်ရခြင်းအကြောင်းကုသိုလ်ဆိုတာကဒုက္ခတရားကိလေသာတရားအလုံးဖြူစင်သွားအောင်အဆုံးမှန်တယ်ကင်းစင်သွားအောင်ဖြူစင်သွားအောင်စွမ်းဆောင်ပေးနိုင်တာဖြစ်တဲ့ကြောင့်အဖြူရောခြံသာတုံးတန်ဘုံကံကြီးကြောင်းလူဘဝရောက်တဲ့သူကြောင့်ကဲဘုံကံကြီးတကောအရာရအကုန်ဆင်းပြေတကောဗျာဘုံကံကြီးတယ်ကုသိုလ်ကြောင့်ဘုံကံကြီးတယ်သတ္တနာမှာအလုံးနာမည်ကြီးတဲ့အရှင်ပါကုလကုသိုလ်ဆိုကုသိုလ်နဲ့တူအောင်တကယ်လုပ်တာဆိုတော့သူကတော့ကုသိုလ်ကအမှတ်တမဲ့ဘယ်တော့မှမလုပ်ဘူး။ဒါကြောင့်သူလုပ်တဲ့ကုသိုလ်ကအံ့ဩစရာကြီးပဲ။သံတရားတွေချက်အချို့ပြီးတော့ပိုတယ်တန်ရှိတယ်လိုတယ်လို့ဘာမှမရှိဘူး။ပိုရှမ်းနေအောင်ပြေတယ်။သူကကုသိုလ်လုပ်တယ်ပိုရှမ်းနေအောင်လုပ်ထားတယ်။နောက်ပြဆုံးဘုရားသူများဒီမှာအသက်တရားပြုအောင်နေဖို့တောင်းမလွယ်ตัวอติเตีย60เนี่ยเตียติอติเตีย60เนี่ยแหละสู้ไม่ได้อโพยีหลูบ่ฮอดผู้หลูโอโลไม่เทียนหยาบบะตุมาแลไม่ต้วยหยาไม่ทูยหยาไม่เทียนหยาบะตุมาปุจโซลงเสียหยามะโลตุยะปารมีกุตุกังอ่ะปุจโซลงเสียไปบะเดพงกันจีหลูขันธ์อะด้วยอสงวะอสงสุราโปเรดาอี้เดโลเดซะลงว่าไม่ชี้
ပြီးဆုံးလို့ဘုရားလို့ပဲတတိယ60ရောက်တည်ဒီသူများပြုစုရတဲ့လုံဝမရှိတွေ့ရထွေ့ရထင်းရတဲ့လုံဝမရှိနောက်ပြီးဆုံးပရိနိဗ္ဗာန်စံလို့လေကိုယ်အလောင်းကိုမိတင်ကျိုးသွားသေးတာလို့ဆိုတော့မှအဟောစီရပဲဗျာကိုယ်အလောင်းတော်ကိုမိတင်ကျိုးနေတယ်ဆိုဘုံကံကလည်းအဟောစီရပဲဗျာဟုတ်တယ်ကိုယ်အလောင်းကိုမိတင်ကျိုးသွားတာ ရှင်ပါကူလာရှင်ပါကူလာပရိနိဗ္ဗာန်စံမင်းကြီးကြတော့တကြုံတက်လုံးမှရှိတဲ့တန်ခါးတွေဓမ္မယုံထဲအခွန်စိဝေခိုင်းဟောရတာတုံခွန်ဟောကြားဟောရတာပေးပြီးတော့နှလုံးတန်လိုက်တယ်ငါရဲ့ခန္ဓာအကြောင်းပြုသူများတွေဘယ်သူမှမကြောင်းကြမဖြစ်ခဲ့ပါဘူး ဘယ်သူမှမအလုတ်မပူခဲ့ပါဘူးငါကြောင့်ဘယ်သူမှမအလုတ်မပူခဲ့ငါကုသိုလ်ကံကငါပါရမီကုသိုလ်ကံကငါခန္ဓာအမြဲတမ်းပြည့်စုံအောင်ပြုစုထားတယ်သူများအကူအညီတစ်ခုမှမလိုခဲ့ငါပရိနိဗ္ဗာန်စံသွားတဲ့အလောင်းကြီးကြံနေကြတော့မှချမ်းရဲ့တဲ့တရင်တော့ပါတယ်အလုတ်ပူကုန်တော့ဟဲ့ပရိယပฏิပတ်အလုတ်နည်းနည်းလေးညော့သွားလည်းနေတာမဟုတ်ဘူးဒီတော့အလောင်းမကြံအောင်လုပ်မှဖြစ်မယ် ဒီသောကတိုင်ဝင်စားလိုက်တယ်ပြီးတော့အဋ္ဌံလိုက်တယ်ဒီခန္ဓာကြီးမိဟုံဟုံထတော့ပြာကျသွားစေတည်းကိုယ်အလောင်းမိတော့ကြလားအဝေါ်ရမဖြစ်သဘူးအဖြစ်ထူးတဲ့အကြောင်းအရာပေါ့ဘုံကံကြီးတို့ကလှုပ်တယ်လို့ဖြစ်တော်ဗျာဒီခန္ဓာကိုယ်ကြီးမိဟုံဟုံထတော့ပြာကျသွားစေတည်း မိဟုံကနေထတော့ချက်ချင်းပြာချလာတယ်စောတေစောတက်လောင်သွားတယ်တတ်တော်ဒီပဲကြံတော်တယ်တံဃာကြီးချက်ချင်းကိုတံဃာကဖြေလို့ဟဲ့ကုနာလေးဒီမျိုးဩဝါဒတရားစကားကိုကြီးကြီးလင်းလင်းနဲ့မင်းကြားလို့ပါလားကြီးစားခုတော့မရှိတော့ဘူးနော်ချုပ်ပြောက်ကောင်းဆောင်ပြည့်စီသွားပြီဟဲ့အနေစာအနေစာဆိုရတာဘုံကံကြီးတာကိုပြောတာပါ ပုံကံကြီးတာပုံကံကြီးတာဘသူမှပြုစုစရာမလိုပါအနာရောဂါမှမဖြစ်ပါအနောက်အရှင်မှမဖြစ်ပါအနောက်အရှင်မှမတွေ့ရတကူတော်ရှိတယ်ရှင်ကပါကုလာဘဝဖာပါဇာတို့ကသူရဲ့ထုံးစံကဖာပါဇာကလေးပေါ်မြေထဲရေချိုးပေးရင်အနာရောဂါကင်းရှင်းချမ်းမှအသက်ရှိတယ်ဟုတ်ဗျ အိမ်ပေါ်မျိုးသမီးကိုလွတ်လိုက်တယ်။သွားသားလေးကိုရေချိုးပေးပေါ့။ဟောလိုက်ရေချိုးသွား။ရေထဲသွား။သားလေးငုတ်လိုက်ပေါ်လိုက်ငုတ်လိုက်ပေါ်လိုက်ရေချိုးပေးတယ်။နောက်ပြန်ဆောင်ဘဝကလေးလေးကရုပ်ကတိတ်ချော။ရွှေအစင်းကတော့ဝါဝင်းရော။ရုပ်ကတိတ်ချော်တော့မြေကန်းစားမှာငုတ်လိုက်ပေါ်လိုက်ငုတ်လိုက်ပေါ်လိုက်ရွှေအစင်းလေးပေါ်ဝါဝင်းနေရော။ငါးကြီးကဝေးနဲ့ဆန့်မြင်တာပေါ့ဗျာ။ အတင်းပြီးလာပြီးတော့ကလေးလေးကိုဆွဲချလိုက်တာဗျာကလေးလေးကိုဆွဲပန်းသွားတယ်မျိုးသမီးကလည်းကြောက်အလန့်အနဲ့ဆွဲချလိုက်ရောငါဝန်တဲ့ငါပါစက်တဲ့ကလေးလေးပါသွားတယ်ဒါကြည့်ပြီးတော့ဒါကိုဒါအနောက်အရှိပဲမဟုတ်ဘူးလားလို့မေးစရာရှိတယ်အနောက်အရှိမဟုတ်ပါဘူးကံကစမ်းပေးတာပါ ဘဝတန်တရာမှာကုသိုလ်ကိုကုသိုလ်နဲ့တူအောင်လုပ်ခဲ့တဲ့တရားမျိုးကောင်းသားဘလို့စမ်းတယ်ဆိုစမ်းပါစမ်းကြည့်ပါဒီမဲ့လှုပ်ပေးပါမယ်လှုပ်ပေးလိုက်တာငါပါစက်ထဲရောက်သွားတယ်ဝန်ထဲငါဝန်ထဲတိရောက်သွားတယ်ကုသိုလ်ကမှလှုပ်ပေးလိုက်တာရမှာတော့အကုသိုလ်ကြောင့်ငါမျိုးတော့မဟုတ်ဘူးရလှုပ်ပေးလိုက်စမ်းပါအကုသိုလ်ဘလို့စမ်းနေတိအောင်စမ်းကြည့်တာပေါ့ဘဝတန်ရောက်သွားတော့ ကလေးကမိခင်ဖြစ်သူကပွေချီပြီးတော့ယွယွရရနဲ့ပွေချီပြီးတော့နေတယ်လို့စိတ်ချပါတယ်ပြုံးပြုံးကလေးတည်းဗျာငါဝန်တဲ့ကလေးလေးပြုံးပြုံးကလေးရဲ့ဒီပင်ကလေးငါမျိုးသေးုံပဲပေါ့ဗျာဘုံကံမပါသူငါမျိုးခါရသေးုံပဲရှိတာသူသေးဖို့မပြောနဲ့ဒုက္ခတောင်းမရောက်ပါဘူးဗျာငါဝန်ထဲမှာနေရတာ မိခင်အရင်ကနေပြီးတော့မွေးရာထဲမှာပွေချီးပြီးတော့နေရလို့ထင်းနေတာလေပြုံးပြုံးကလေးပဲဒုက္ခရောက်တာငါကြီးဗျ
公心感心的我妙美的你也得当中一妙的样子了我年年天天批评了五代呀批评了宝贝好吗等他的唱他的白光啊多美了的等他的厉害的你说的不可是你老牛他的妈从妈妈起起呗比较多翻骨头干啊干的不这样的不你不要的那边等他的路听他我们也能哦多啊都要帮你我们他的啊骨头把他都他都低多嘛喏多啊没爱你多啊没爱你都他都低嘛也来个里多低嘛我呀干啊干快被他表达的还有呢等他在里啊旁边有公婆在边不能要要啊多啊都低多的还有嘛唱的牛的要嘛干的啊个格里亚彭干的战略比如说那印度没规定的那个拉巴路公司那种电话吧菩萨老干一列张没讲二十万有点拉大不不不大为的呀不要哎呀啥啥那为的呀咱的我哎呀老老干为的呀老干哎呀干干嘛为的呀干哎呀啊讲的妈呀谁别妈用呗偏南巴马拉罗现在的偏南的干嘛会这样我为什么来看见我为什么来看见老东北我的汤吧看见他的客厅我的汤吧阿龙当不及的客户呀不想怎么我阿龙当不及的客户呀嘿我的汤的汤路我家不多多多么为不谁面他了这个人呢但是不过我对这些人家的人不都没问了谁听他的人他说你说的应该应该要的这些人你们那样吗他的名字这样吗没事别是个人不都那样的人也应该不要这些人也来的一些人也别看他穿的人我一谈了的名字我是问他来的我问他们格里利亚巴拉伯也是送了我呀谁问他了呢老爸管忙了我不老来管这恰巴看见想必我表来的了奥米亚的呀所以说这汤这汤小南部这家的但是不管那个有这恰巴看见老爸没别的被洗掉的呀这汤出来我问妈妈的呀这个逻辑啊我也看到我的妈妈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 就按你快就按你快来着学生的都我问你个里里用不用你我问你嘛喏都给他领他都还没听来办呢骨头啊如果都给他批用了跑步呀如果都给他批用了老板爸爸都还没有看他了啊骨头用不跑步呀骨头刚刚三倍的话这边风干哎呦这个不提个逻辑问他哎呀不我要给路的妈里面先路家的所以他给他提一张多他提一张问他来他他的命要掉我们去了必须要来弄包啊没办法呀比包他问起了先别人张多他连包先别人啊来天路呢太长路一样了天路被油没啥啥没有关系啊多的哎你的人我呼阿弥陀佛的人加入了不我问你啊格里亚的这格里亚啊格里亚的这我问这个亚也说我大白皮呀没后来来了一来到后这都大皮呢啊年不爱家吧要都大古大皮家都大古大年家那个先别人长多从小看呀
ชอบอย่างนั้นว่าเดี๋ยวช่วยไม่ได้เลยอ๋องาเวเลยสุดาแต่ก็ลงหัวตุ๊บไปหน้าเบงาวันเดียวป่าอะไรตุ๊บไปหน้าเบที่ตาหัวตุ๊บมาไปแทบพูดว่าเปล่าเราไม่เพี้ยพูดไปเนี่ยเป็นอะไรไปสิบ่โอ้อะไรไม่เอามีอะไรตุ๊บไม่ได้หน้าเบมาไปแทบพูดว่าเปล่าเราไปเพี้ยมาเป็นอะไรไปสิน่าเอ็งไปน่าเอ็งไปว่าไปป่าลีดูดุ๊กโกละดุ๊กโก ตรานี่เนี่ยปาพิวเลตปากุลละในเอ็งไปเกลี่ยไปสั่งอารมณ์โพเรในเอ็งอันนี้วิโรชูเลดีไม่ชูพิวจะสั่งเสียวทายอะไรปงเสียงการเสียงเลยมั้งหรอกดุกุลละดุกุลละอันนี้ปากุลละอันนี้ปากุลละเออไอ้ที่พ่อพูดปงกันตาจีอะไรอย่างไอ้ยังฉันตาต้องดันปงกันจีเจ้าเนี่ยก็มุ่งมาพิวเส้นได้มาปาพิวเยี่ยงสั่ง อภิวอเมมตุเวลังควยเวตาสังอภิวเนี่ยเมอลัมตุอภิวธรรมะอปอตวะเอาตวะอเมมังอภิวธรรมะอปอตวะยามะแทกเตยามะอเมธรรมะอาวเสยามะอภิวธรรมะอปอตวะเอาตวะอเมมังสุอาอปอตวะหาใจข้ารู้เทียนผิวนี่เลยเอาตวะตวะมาใจผู้สมัยนี่เลยดีตัวเราหมดเนาะ อภิวธรรมะอปอตวะอัตวะอเมมังกามุจเจอภิวปิโลอัตถเจปกุมยาอกุมเสียบาปูอปอยิบเตยามาวะอเมยังอกุตุลุเตปกุอปอเจโลเมยาบาปูอเบเสียบาวะอภิวธรรมะอปอตวะอัตวะอเมมังอภิวกามุยะอังสุมะปิวอเมชาว กรรมตกระจัดตามาดีที่สิเดปกโกมยายนั่นเนี่ยลงกองกองยาโอ้งารุอเมียนลงเนี่ยมากุตัวบาละบาลุไปสังชาดาเลยอากุตัวจับปาบาลุไปสีชาละกุตัวจับปาบาลุไอยองเอาไว้ลงกุตัวจับปาบาลุมีดาจุดิชาจุนเนี่ยกุตัวจับปาอากงลงกุตัวปานในจิตารุดาบยาไอ้รู้มะอากงลังอาจีเปียงเปียงยี ไม่พอในบ้านที่เจ้าสอบว่าให้มาบ่อยาจะเล่นเล่นเลยสุยาเมอเปสินเย่ป้องกันเนจังมะก้ามุมาเมียนเยตตามะปามะพิวเชียงฉันตาต้องดันป้องกันจียังเนี่ยก้ามุมา ชูเซนดาอภิวอเมมตุเวลังเควเวตาสังอภิวอเมมตุเวลังเควเวตาสังอภิวธรรมะอปอตวะเอาตวะอเมมัง อาชูกามุเสียอังสุมาพิวอเมชังอาเปสินเยปงกันเนจังมะกามุมาเมญิตามะปามะพิวชังฉันตาตงจังปงกันจีจัง เนี่ยก้ามุมาชูเซนดามาปะพิวเยสังอภิวอเมมาตุเวลังเควเยตาสังอภิวธรรมะอปอตวะเอาตวะอเมมังอภิวก้ามุ ยาอังพิวมาพิวอเมชยองแต่ยังอภิวยังกุตุลีมีอาจียาจับีสุระอภิวยังไม่พอในปันที่อุตเตจายองบ่เนี่ยในปันไม่พอดังเป็นธรรมะเราขี่กังโยลอกต่ออัตตาลีเวียกุตุมาปีดงเลยกุตุลังยองปอดงเลยยาดงยุทธายาดงยุทธาสุระมิโลเว เมียน้องจีธาเมียน้องจีธาสุดาโนโลเวเมียเมียน้องตัดเสียงวิโรจูซาจายองโบเนี่ย
Dayang Gata, Bonya Tempu, Abido, Gangwishi, Piko Gata, Bonya Tankan, Sukang Gang, Lulan Janko, Gangmo, Dojang, Tayagango, Bandi Dabaya, Asashi, Wonda Pinashi, Dura Gangdo, Padan Dandi Medan, Nalong, Allah, Zongpin, Champion Chita, Gangzwa Matwe, Chimano, Mujali, Gongtari. ဤသို့လည်းကံထုတ်ကံကောင်းလူလန်းကြောင့်ဆိုတဲ့ဘဝအတုံးချတရားချမ်းသာကြတဲ့ဓမ္မဒေါနမင်္ဂလာနဲ့ကောင်းမွန်ဆောင်အမြတ်တရားတွေကြောင့်ပြီးရာပုခတ်ခြင်းလွန်ခြင်းကြရကံရချမ်းသာမြတ်ကြီးဘတ်တို့တဲ့ပြည့်စုံကြပြည်လျင်ကြံ့မမှာကျမ်းကျမ်းသာသာအကုသရာဘဝအနေဘဝအနှစ်ဖြစ်တဲ့ကောင်းမှုကုသိုလ်အားအစစ်တွေကိုအဆိုးတွေကျင်မာရဝါလည်းဥဇီယမေလို့တတိဝရိယနဲ့စေဖို့မြင့်တင်ပြီးတော့ တရက်တရက်ကိုတတ်တတ်တတ်လောက်တံပိုးထားပြီးနေစဉ်တိုးပွားလာအောင်ကြိုးစားဖြစ်ခြင်းစုဆောင်အားထုတ်နိုင်လွယ်ကြလျက်အပူပေါ်လာတဲ့လူလောကထဲမှာတရားစွမ်းအပြင်တပွားလုံးတည်ငြိမ်ရင်းစေအေးချမ်းစွာနေနိုင်ကြပြီးဆင်းရဲခတ်သိမ်းလွယ်ခြင်းရာအသင်္ကတတ္တနိဗ္ဗာန်မြတ်ကိုလွယ်ကူသောအကျင့်လျှင်မြန်သောအတိဉာဏ်ဖြင့်မြတ်မောက်ပြုတ်လွယ် ရလွယ်နိုင်ကြပါစေကုန်တည်း